အားလုံးပဲမင်္ဂလာပါဒီနေ့ unboxing လုပ်မယ့်ဖနက်ကတော့ New Balance ရဲ့ 2002R Protection Pack Mirage Gray colorway ဖြစ်ပါတယ် New Balance ရဲ့ဒီ2002 series ကခုနှစ်ပိုင်းနေမှာအရှိန်ဟုန်ကောင်းကောင်းနဲ့ sneaker hat တွေရှာမှာလူကြိုက်များလာတဲ့ဖနက်တွေဖြစ်ပါတယ်ဒီ2002 series ကို2010လောက်မှာ New Balance က Made in USA branch အောက်ကနေပြီးတော့ luxury running shoe အနေနဲ့ထုတ်ခဲ့တာဖြစ်ပါတယ် New Balance 1906ဒီ running shoe စီက premium suede နဲ့ leather pant နဲ့စတဲ့ material တွေကိုယူပြီးတော့ဖန်တီးခဲ့တာဖြစ်ပါတယ်1906စီကဆင်းသက်လာတဲ့ design လို့လည်းပြောလို့ရပါတယ်နောက်ပြီးတော့ဒီဖက်မှာသုံးထားတဲ့နည်းပညာပိုင်းရဲ့အဲ့ဒီတော့ကဖက်ကို Made in USA နဲ့ထုတ်တာဖြစ်တာအတွက်ရဲ့ကြောင့်retail ဈေးကဒေါ်လာ250တောင်ရှိခဲ့ပါတယ်။အဲဒီတော့ကတခြား running shoes တွေနဲ့ဒီ Nike Air Jordan 1 Retro ရဲ့ဈေးတောင်မှဒေါ်လာ100ဝန်းကျင်ပဲရှိပါတယ်။ New Balance ကလည်း luxury brand သုံးစွဲသူတွေအတွက်ရည်ရွယ်ပြီးထုတ်ခဲ့တာဆိုပေမဲ့ဒီ Fitness series ကိုအကြောင်းမျိုးမျိုးကြောင့်ဆက်ပြီးတော့မထုတ်ဖြစ်တော့ဘဲနဲ့ဒီ New Balance 2002 series ကအချိန်တော်တော်ကြာပျောက်ကွယ်နေခဲ့ပါတယ်။2020နှစ်ကုန်ပိုင်းလောက်မှာ New Balance Japan ရဲ့ Creative Director Tetsuya Shon ကဒီ2002 series ကိုပြန်လည်အသက်သွင်းခဲ့ပြီးတော့ New Balance 860 V2 ရဲ့ midsole နဲ့ပေါင်းစပ်ခဲ့ပါတယ်။အရင်ဖက်နှက်ဒီဇိုင်းမှာတော့သူက midsole တစ်လျှောက်မှာ Jeku ရှင်အပြည့်သုံးခဲ့တာဖြစ်ပြီးတော့အခုဖက်နှက်မှာတော့860 V2 ရဲ့ midsole နဲ့ထုတ်ခဲ့တာဖြစ်ပါတယ်။ဒီနာမည်ကိုလည်းသူက 2002R ဆိုပြီးတော့ပြန်ပေးခဲ့တယ်။ဆိုတာကဒီ2020မှာပြန်ထုတ်ခဲ့တာဖြစ်တဲ့အတွက်2020ကိုကိုစားပြုထားတာဖြစ်ပါတယ်။နောက်ပိုင်းမှာတော့ New Balance ကဒီဖက်နှက်ထုတ်လို့ရေးကိုအာရှဘက်ကိုပြောင်းခဲ့တာဖြစ်တဲ့အတွက်ထုတ်လုပ်မှုကုန်ကျစရိတ်လည်းတက်တာလာပြီးတော့သူ့ရဲ့ retail ဈေးကိုဒေါ်လာ150နဲ့ရောင်းပေးလာနိုင်ပါတယ်။ဒီ Mirage Gray colorway ကိုကြတော့သူကဖက်နှက်ကို premium suede နဲ့ match ကိုအဓိကအသုံးပြုထားပြီးတော့ဘေးလိုင်းလေးတွေမှာသူကအပေါက်အပြဲပုံစံမျိုးလေးပေါ့နော်အဲ့ပုံစံနဲ့ဒီဇိုင်းလုပ်ထားတာဖြစ်တယ်ကာလာဝေး3ရောင်ထုတ်ထားတာဖြစ်ပြီးတော့မိနစ်တုန်းကလည်း2021မှာကာလာဝေး3ရောင်ထုတ်ခဲ့တာဖြစ်ပါတယ်2021ရဲ့ protection pack ကာလာဝေး3ရောင်ကတော့အခုချိန်မှာ resale ဈေးကတော်တော်လေးများနေပါပြီအနောက်ဘက်ဟီးမှာ New Balance logo ကိုအဝါရောင်လေယာဉ်နဲ့တူမြုပ်ထားပါတယ်ဒီ toe box နေရာနဲ့ဘေးပတ်လည်မှာကျတော့အပြာရောင်ဘက်ကိုသွားတဲ့ mesh စကားကွက်ကိုတုံးထားပြီးတော့အရှိပတ်လည်နဲ့ toe cup နေရာတွေမှာသူက switch ကိုထည့်ထားပြီးတော့ပြဲနေတဲ့ design ဖော်ထားပါတယ်ဖက်နှက်ရဲ့အလယ်ပိုင်းမှာတော့ New Balance ရဲ့ logo and ပုံစံကိုထည့်ထားပါတယ်နောက်တစ်ခုကတော့ဒီဖက်နှက်ရဲ့ရှာပေါ့နော်ဖက်နှက်ရဲ့ရှာမှာကျတော့သူကအတွင်းဘက်မှာ foam ကိုထည့်ထားပြီးတော့အပြင်ဘက်မှာကျတော့ဒီ leather နဲ့လုပ်ထားပါတယ် leather ကလည်းပြဲနေတဲ့ပုံစံဖော်ထားပါတယ်နောက်တစ်ခုကဒီဖက်နှက်ရဲ့ဂျိုးပေါ့နော် lace ကကျတော့သူကမီးခိုးရောင် gray တရောင်ပဲပါပါတယ် sizing ရတော့ true size ဖြစ်ပါတယ်ဒီဖက်နှက်ကိုကျွန်တော် on feet စီးကြည့်တဲ့အခါမှာတော့သူ့ရဲ့ဒီ midsole မှာသုံးထားတဲ့ absorb SPF နဲ့ဒီ New Balance Energy Technology ကတော်လေးမိုက်ပါတယ်နောက်တစ်ခုကသူကအောက်ဆိုးမှာလည်း Stability Web Technology ကိုသုံးထားပါသေးတယ်ဆိုတော့ဒီဖက်နှက်ကတနေ့ကုန်ကျွန်တော်စီးကြည့်တဲ့အခါမှာခြေထောက်နာတာတွေပါမရှိဘူးသူကခြေတလန်းချင်းမှာပြန်ပေးတဲ့ response တော်တော်လေးမိုက်တယ်ငြိမ်တယ်ဣတယ် comfort ဖြစ်တယ်ဒါအနီးကပ်ဗီဒီယိုလည်းရိုက်ပြထားပါတယ်ကျွန်တော်ရဲ့ personal အမြင်အရပြောရမယ်ဆိုတော့ဒီဖက်နှက်က flash ဖို့အတွက်ကောဒီ collab လုပ်ဖို့အတွက်ကော daily စီးဖို့အတွက်ကော recommend ပေးပါတယ်မိုက်ပါတယ်ဈေးအရင်မတက်သေးတဲ့အချိန်တွေမှာဒါဝယ်ထားတဲ့အထက်အတရန်ဖြစ်ပါတယ်ဒါမှမဟုတ် daily စီးကျင်တယ်ဆိုတဲ့သူတွေအတွက်လည်းဒီ colorway ကိုမကြိုက်ဘူးဆိုလို့ရှိရင်တခြား general release ထွက်တဲ့အထက်က 2002R ကိုရွေးချယ်ဖို့အကြံပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်